အားလုံးပဲမင်္ဂလာပါ UK Match TV Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တဲ့အားလုံးမင်္ဂလာပါဒါ Manchester United အသင်းရဲ့နီးပြား Erik ten Hag ကလပ်သင်းမှာသူတို့အနေနဲ့ဒါအသင်းရဲ့ကစားမအချို့ကိုအပြောင်းလဲလုပ်ဖို့အဓိကအပြောင်းလဲဆိုတာကဒီကစားမတွေကိုရောင်းတာထုတ်တာအငှားချတာထက် position တွေကိုတချို့ position တွေသူပြောင်းကျင်တယ်ဗျာအဓိက Manchester United ကကွင်းလယ်မှာ Carlo Casemiro တယောက်ထဲအတွက် Holding Midfield အတွက်သူအားကိုးနေရတယ်ဒီညမှာ Scott McTominay ရှိတယ်ဒါပေမဲ့ဒီကစားမကိုသူသဘောမကျဘူး report တွေရဆိုနွေရာသီမှာ Scott McTominay ကိုရောင်းထုတ်ဖို့ဒီစဉ်းစားထားတယ်ဆိုတဲ့သတင်းတွေရှိတယ်ဒါပေမဲ့ Erik ten Hag က Carlo Casemiro နေရာမှာအစားထိုးနိုင်ဖို့တကယ်လို့ Casemiro ကိုအနာပေးရင်အပြောင်းလဲလုပ်နိုင်ဖို့အတွက်စဉ်းစားထားတဲ့ကစားမတစ်ယောက်ရှိတယ်အဲ့ဒါက United ရဲ့ Sweden နောက်ခံလူ Victor Lindelof ဖြစ်ပါတယ် United ရဲ့ခံစစ်မှာကကစားမများစွာရှိတဲ့အတွက် Victor Lindelof ကို ten Hag ကကာလိုကက်ဆမီရိုရဲ့ position ဖြစ်တဲ့နံပါတ်6ဒီ holding midfield player position မျိုးမှာလေ့ကျင့်လျက်ရှိတယ်တော့ဗီဒလင်ဒိုလောက်ကရန်မန်ချက်စတာယူနိုက်တက်ရဲ့ခံစစ်မှာမကွာရရဲ့သူရဲ့လီဆန်ဒရိုမာတီနက်စ်ရဲ့ရာဖီယယ်ဗရန်ရဲ့လေးယောက်ရှိပေမဲ့ဒါပုံမှန်ကစားခွင့်ရဖို့ခက်တယ်ဆိုတော့သူ့အနေနဲ့အနည်းဆုံးတော့လင်ဒလော့ကိုနောက်ထပ် position တစ်ခုမှာကစားနိုင်ဖို့သူစဉ်းစားထားတယ်ဒီနေရာမှာလီဆန်ဒရိုမာတီနက်စ်က defensive position ကစားနိုင်မှသိပေမဲ့Lindelof ကိုပို့ပြီးတော့အဲ့နေရာမှာထားပြီးတော့ Lisandro Martinez ကိုပို့နောက်ခံလို့ဖြစ်ပေသူတုံးကျင်တယ်ဆိုတော့ United ရဲ့နီးပြားက Benfica တုံးကဒီ Lindelof ကအဲ့ position မှာကစားခဲ့ဘူးတဲ့အတွေ့အကြုံရှိမှန်းသူသိတယ်ဆိုတော့ဒီနေရာမှာသူ့ကိုလေ့ကျင့်ခွဲမှာတော်တော်လေးလေ့ကျင့်တယ်လေ့ကျင့်ပြီးတော့ဒီ position အတွက်တကယ်လို့ Casemiro ကိုလဲတဲ့အခါမှာသူ ਨੇ တခါလေးအစားထိုးတာတို့အဲပြောချင်တာကဗျာနီးပြီးွားတခါလေးအပြောင်းလဲလုပ်တဲ့အခါမှာသူ change လိုက်တယ်။မလင်းတလော့ကိုထည့်ပြီးတော့ center back ကစားတဲ့အချိန်မှာအပြောင်းလဲနေတဲ့နောက်ထပ် center back တယောက်ထည့်ရင်လင်းတလော့ကို defensive role မှာထားတာလို့ဒီလို position ပေါ့လေအခု United ကကွင်းလယ်မှာဒီ Erikson နာသွားတော့ဒါသူ့အနေနဲ့နောက်ထပ်ဒီလိုမျိုး plan B အနေနဲ့တခုထားချင်တာပေါ့လေ။ဆိုတော့လင်းတလော့က defensive role ပေါ့လေ။ကျွန်တော်ကတော့မှန်တိုင်းပြောရင် Scott McTominay ကိုတော့သူမကြိုက်ဘူးဆိုတဲ့အတွက် Victor Lindelof ကိုထားပေမဲ့ဒီLisandro Martinez ကိုထားစီခြင်းဒါပေမဲ့လည်းနီးပြားက Martinez ကစန်တာဘက်မှာပို့ပြီးတော့စိတ်ချရတယ်။တခြားကစားမတွေတပို့ပြီးတော့အားကိုးရမယ့်အခြေအနေမျိုးရှိတဲ့ကြောင့်ဒီ position သူလောက်တာလည်းဖြစ်နိုင်တယ်။ဆိုတော့ Victor Lindelof ကိုလေ့ကျင့်ခွဲမှာ United နီးပြားကအစပြီးတော့လေ့ကျင့်မှုတွေပြုလုပ်နေတယ်။အဲ့ position ကတကယ်လို့အားကိုးရမယ်။သူကိုယ်တိုင်လည်းဒီအရင်တုန်းကသူကစားခဲ့ဘူးတဲ့အတွေ့အကြုံကြောင့်ကစားနိုင်လိမ့်မယ်လို့သူတို့ဘက်ကလည်းယုံကြည်တယ်။ဆိုတော့စန်တာဘက် position ကတော့နံပါတ်1ကဗျာ Martinez နဲ့ Varane နဲ့က first try ပြီးရင်ဒီ Erik ten Hag ကဒီ Lindelof ရဲ့ Maguire ရဲ့ရှိတယ်ဆိုတော့ဒီ position အတွက်သူဘက်ကအခုဆိုရင်ကြည့်ပြသူတခြား position တော်တော်များများကိုလည်းဆံပြီးဆန်းတက်နေတယ်ဒါပေမဲ့သူ့အနေနဲ့ Scott McTominay ကိုဆိုရင်တခါလေကြာရင်လိုအပ်ရင် center back ဖြစ်သူကစားခဲ့ဘူးတဲ့အစဉ်လာလည်းရှိတော့တချို့ position တွေကိုသူအပြောင်းလဲပေါ့လေဘာကြောင့်လဲဆိုတော့ Scott McTominay ကိုလုံးဝအားမရဘူး Marcel Sabitzer ကတော့ defensive role ထက်သူကစားတဲ့ကစားကွက်ကပုံမှန်ပဲကဘောက်စုပေါက်ရဲ့ left winger ရဲ့ right winger ရဲ့ဒီ position တွေရဲ့force number 9 attacking midfield player လိုအပ်ရင် center forward position အဲ့ position တွေကိုပဲကစားတယ်ဆိုတော့ servicer ကိုသူအဲ့ position ကိုတိတ်သဘောမကျဘူးသူကစားမဘောမှာလည်းအများကြီးမကစားဘူးဒီအတွက်ကြောင့် Victor Lindelof ကိုသူလေ့ကျင့်တဲ့သဘောပဲဆိုတော့ Manchester United ပြည်သက်ဒီဘလို့မြင်လဲ center back မရမဲ့တူတူတော့ Victor Lindelof ပေါ့အရင်တော့က Jose Mourinho ဆိုရင် Sergio Ramos ကို defensive role မှာတက်ကစားတာတခါလေကြာရင်ဒီဖက်ပီကိုတက်ပြီးတော့ကစားတာဒါဗီလူးဝစ်ကိုဒါ Chelsea မှာတော့ကစားခဲ့တဲ့အစဉ်လာပေါ့လေအဲ့ position ကိုစမ်းတက်တဲ့သဘောပဲဆိုတော့ဘလို့မြင်ကြလဲဒါပေးသက်ဒီကိုမတ်မှာဝင်ရောက်မှချက်ပြကြပါလို့ကျေးဇူးတင်ပါတယ်ဟီရိုပုံအောင်ရမြည်